ြန်မာစာအဓိကနဲ့မကွန်တက္ကသိုလ်မှာအပွဲရထားတဲ့နာမည်ကဆန်းဆန်းကြည်ပါစာလုံးမသက်ဟိုစာနာပါအဲဆန်းဆန်းကြည်ဒါပေမဲ့မကွန်တတိယနှစ်မှာဒီအနုပညာအသင်းပေါ့နော်မြန်မာနိုင်ငံအဲဒီဟိုဟာ communication မှာဆိုလို့ရှိရင်အာစီဟောဆိုတာရှိတယ်အဲ့မှာအနုပညာအသင်းကိုင်းရှိတယ်အသင်းကိုင်းထဲမှာဆိုလို့ရှိရင်ကိုအိုင်းတို့အဲကိုပိန်ပိန်တို့အဲသူတို့နဲ့အတူတူပေါ့နော်ကိုစာကနာတို့နဲ့အတူတူမကွန်အငိမ့်နေအကပြိုင်ပွဲတွေအဲ့လိုလုပ်ခဲ့ရတယ်အဲ့တော့အသင်းကနေဝင်လိုက်ပြီးတော့မြမအတန်းနေပြီးတော့ဒိုက်တာစတာဖုံးဝီဆိုတဲ့ဒီဆရာကနေပြီးတော့သူကပြက်ဆက်လေးတခုလုပ်ခြင်းတယ်တဲ့အဲဆိုပြက်ဆက်မင်းသမီးတွေဆိုခေါင်းကအမှန်တိုင်းပြောရင်ဒီအသင်းကမှဆိုပျော်ပျော်နောက်နောက်နဲ့နေတယ်အရက်ကလည်းပူပူလေးပြူလုံးလုံးလေးဆိုအကုန်လုံးကစာကြပြောင်ကြတယ်ဆိုတော့ဟဲ့တဲ့စန်းကြီးတဲ့နင်းတဲ့မြန်မာစာပေါ့နော်ကိုကမြန်မာစာပေါ့သူပြေမိကြရရဲ့လည်းရှိတာအာစန်းကြီးတဲ့နင်းတဲ့အဲ့လိုပဲပြက်ဆက်ပါညာဟိုကဖြစ်တယ်ဟဲ့ကမယ်လို့ဟဲ့ပြက်ဆက်ပေါ့မြန်မာတမ်းမလဲပါမယ်ဆိုတော့အဲ့ကြီးကမြန်မာတမ်းအာအရင်လည်းဟောဖြစ်နေဆိုဟာကိုလည်းပါချင်တယ်ပေါ့ဆိုပါလိုက်တာပါလိုက်တော့ဖြစ်ချင်တော့ရိုက်ကူးရေးမလုပ်လိုက်ရဘူးဒါပေမဲ့ပြက်ဆက်တိုက်တာတော့ခဏခဏတိုက်လိုက်ရတယ်အဲ့မှာမကူရဲ့နာမည်ကဂုံးပုံစတန်ကြီးကနေရပုပ်ပုလုံးလုံးလေးဆိုတော့တဲ့ဂုံးပုံလို့နာမည်ပေးမယ်တဲ့အဲနေရတော့နင်းနုဂျေးဦးအဲအဲ့လိုမျိုးတွေနဲ့မင်းကလေး6ယောက်ရွေးလိုက်တယ်ရွေးလိုက်ပြီးတော့ဒီပြင်မင်းကလေး9ယောက်ကနာမည်မတွင်မဲနဲ့မကုံးကကြတော့မြမစားစစန်းကြီးတငယ်ချင်းတွေကလာရှာအသင်းကမှလာရှာရင်မသိဘူးဟိုလေးဟိုပါလေးမြမအတန်တွေလေးပြက်ဆက်တိုက်နေတာလေးဂုံးပုံလေးဆိုရင်အကုန်သိတယ်အဲ့တော့အကုန်လုံးကဂုံးပုံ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 ပဲခေါ်သွားကြလာတာပေါ့အဲနောက်ဆုံး final year ရောက်တော့အဲ့မှာဒိုက်တာကုအကယ်ဒမီကုစော်မြင်ဦးနဲ့နောက်တစ်ခါမန္တလေးကအကူကိုစော်လွင်ပေါ့နော်အလားတည်းတကယ်ဆရာအရင်းနေမှာသူတို့ကနေပြီးတော့ဆရာဦးနန္ဒာရေကုန်မိတာချစ်လာဆိုတဲ့ကားမှာမမို့နဲ့ရိုက်မဲ့အဲရိုက်ကူးရေးမှာအလုံးမဲ့တငယ်ချင်းအစ်စ်လိုတယ်တဲ့အစ်စ်ရဲ့လိုမဟုတ်ပေါ့အဲ့လိုမျက်နှာတစ်ကလေးသုံးညင်နေကွာတဲ့ဆရာဦးနန္ဒာအလားမင်းတို့ဆိုဟာအသင်းကလည်းမှာတော့တဲ့ငါပြောင်တယောက်ရှိနေတဲ့ဆရာတဲ့ဒါပေမဲ့အရက်ကလေးကတော့ပုပ်ပုပ်လေးခေါ်ခဲ့တယ်ဆိုတော့ကိုအမမီနဲ့သွားတွေ့တော့အဲ့တော့ဟဲ့လေဂုံးမုံနဲ့လာအောင်နဲ့အဲဒါဆိုတော့မိုးမြောင်နေတဲ့နေနဲ့တွေ့ရမှာအော်မလီမမို့ဆိုမလီကိုအပြင်းမခါတဲ့ရှင်လက်လက်ကြီးမြင်ရမှာဆိုဝမ်းနဲ့တာတော့ဗောတိရမှာအဲ့ဆိုတော့နင့်နာမည်ကဘလို့ဖြစ်လို့ဂုံးမုံမဟုတ်ဘူးဆရာသမီးနာမည်ကစန်းစန်းကြီးလို့ဟိုပြက်ဆက်ကရင်နဲ့မလို့ခေါ်တာပါဆရာရဲ့လို့နာမည်ကသမီးမသိဘူးလို့ဘလို့ကနင်ကလည်းတက္ကသိုလ်အနုပညာအသင်းကနေရခဲ့လို့တက္ကသိုလ်ဂုံးမုံဆိုပြီးတော့ငါနာမည်လေးတက်ပေးမယ်ဆိုပြီးတော့ဆရာဦးနန္ဒာကိုတိုင်းနာမည်တက်ပေးခဲ့တာပါအဲ့ရင်ကုန်ပြီလားချင်လားဆိုတဲ့ကားလေးကနေစပြီးတော့ကိုကျော်သူမမို့တို့နဲ့တွေ့ဖက်ပြီးတော့တရုတ်စာရင်းနဲ့ဖြစ်လာမကောအဲ့လိုဟိုဟာသားလိုင်းကိုပူကြိုက်တယ်ဗောနော်ဘာလို့ဆိုတော့ကိုကငငယ်လေးကလေရုပ်ရှင်ကိုဝါသနာပါဒါပေမဲ့ရုပ်ရှင်တရုပ်ဆောင်ဖြစ်ရမယ်ဆိုရင်စိတ်ကတော့မမျော်မှန်းရဲ့ဘောတမီရဲ့ဟိုဘာဖြစ်လို့ဆိုတော့ဟိုကိုနေကလက်လက်မမီဘူးလေကိုကကြီးလိုက်ရဲ့ကြောက်ဆက်မှလုပ်မယ်အဲဘွဲရပြင်ကြောက်ဆက်မှလုပ်မယ်ဒါကြောင့်မြန်မာစာအဓိကနဲ့ယူတယ်ဗောအဲအဲ့လိုမျိုးပဲနေခဲ့တာဗောအတုံးလုံးတင်ငန်းနေတယ်မကုန်းသွားဘူးလေဒါပေမဲ့အဲ့ဟိုရုပ်ရှင်ကြည့်ပြီဆိုရင်အမေတော်စင်ခင်ပူပါကြီးအဲဦးတန်းနွဲ့အဲအနီမတန်းရွှေအဲအန်တီရွှေလုံးအဲရေကုန်မိတာချစ်လာမှာတော့မတော်ရွှေလုံးပါသေးတယ်အဲဆိုအဲ့လိုမျိုးတွေကိုပူကြိုက်တယ်ပူလဲသူတို့ကိုကြိုက်ပြီးတော့အဲ့လိုပေါ့ကိုလဲအပြင်မှာလဲအဲ့လိုပြောင်ပြောင်လေးတွေနောက်ကလေးတွေနေတတ်တယ်ပေါ့ဆိုတော့အဲ့လာကိုဆရာဦးနန္ဒာတွေ့တဲ့အတွက်ကြောင့်မလို့ဟာတာဘလော့ကလေးတွေပေးတယ်ကိုကလဲလုံနိုင်ခဲ့တယ်ဆိုတဲ့အတွက်ကြောင့်တက္ကသိုလ်ကမောဟာတာလိုင်းဟိုမမတော့ဇပုနေရာပေါ့ကိုကိုကြရကဏ္ဍမှာတရုတ်ဆောင်မယ်ဆိုရင်စိတ်တူရမင်းသမီးဖြစ်ရှင်တဲ့စိတ်မရှိဘူးကြရကဏ္ဍမှာတရုတ်ဆောင်မယ်ဆိုရင်စိတ်နဲ့ဝင်ပြီမဲ့ကိုဒီအဲ့လိုင်းမှာနည်းနည်းလေးထူးခြားနေတယ်ထင်ပါတယ်ဆရာလည်းအဲ့လားကြောင့်မို့ထင်ပါတယ်ဟုတ်နေတတ်ပါတယ်မကောပြောပြောနေတတ်တယ်ဒါပေမဲ့အဲ့လိုဟိုအပြင်မှာတော့လေရုပ်ရှင်ထဲမှာလို့အဲ့လိုပြောင်းလာတယ်လောက်တာတွေအဲ့လိုမျိုးဟိုတငယ်ချင်းတွေလည်းတွေ့ရင်တော့တမျိုးပေါ့ဒါအပြင်မှာလည်းတငယ်ချင်းပေါင်းသိနေတယ်ဆိုပြောင်းကြနောက်ကြဒါအပြင်လူတွေလည်းရှိကြပါတယ်အဲ့လိုမျိုးဟိုဟို over ID နေနဲ့အပြင်မှာနေတာဆိုမကောမျက်နှာတီတီသွားတယ်အဲ့ဒါတော့မကောအားနဲ့ချက်ပါဟုတ်ကဲ့ပါမကောကတော့ဒီကိုဗစ်ကာလကြီးမြန်မြန်ပြီးပါစေဟာလာချစ်ပရိသတ်တွေလည်းဟာလာမိသားစုတွေနဲ့နွေ့နွေ့တွေ့တွေ့လေးနဲ့စီးပွားလာလာပါတွေအကုန်လုံးအောင်မြင်မြင်နဲ့ပြန်လည်လုပ်နိုင်ပါစေမကုန်းတို့ရုပ်ရှင်လောကကြီးလည်းစားလို့တူပြီးတော့တက်လန်းနိုင်ပါစေအောင်မြင်ပါစေကားတွေလည်းမြန်မြန်ရရပါစေလို့စစ်တောင်းပါတယ်